Mioi, sei ma? Nezzella! ပြောစရာစကားလုံးတွေနေစဉ်မှတ်တမ်းနဲ့ပြောင်းနေလို့ဘယ်လိုပုံမှန်သဏ္ဍာန်ပါလဲလို့စဉ်းစားကြည့်မိတော့နာကြီးစရာတွေကြီးတဆက်ဆက်ထခုန်ပြနေတယ်။နှွေနှွေမူမူဆောင်းဆောင်းရာသီတစ်ပတ်လည်းရွေရှားနေမှုမှာဂျင်းနေကြတဲ့ဒုက္ခတွေဟာပုံမူလေးလံစမြဲပါ။တယောလေးနဲ့တွန်းထုတ်ဂစ်တာလေးနဲ့တွန်းထုတ်ကြပြားလေးရေးရင်နဲ့တွန်းထုတ်တချင်းလေးရေးရင်နဲ့တွန်းထုတ်တက်တော်ကာရင်နဲ့တွန်းထုတ်တော်တဲ့ထောင်ထဲမှာစစ်ဒုက္ခတဲ့စခန်းဒီမှာတချို့မျက်ရည်တွေကဘယ်လိုကြရမှန်းမှမသိတော့တာအဆုံးသက်တေးသွားတစ်ပိုက်ရေနေရလှိုက်တက်လာတဲ့အသံနဲ့ဂျိုင်းသူဟစ်ကျွေးကြဖို့တန်စင်တေးသွားစာသားပြည်စုံယုံခဲ့ကြပြီပဲပေးဆက်ခဲ့ရပေးဆက်နေရတဲ့တရားအစင်းစင်းဟာကျွန်တော်တို့တိုင်းပြည်လုံးရဲ့မျက်ရည်တွေနဲ့တည်ဆောက်ခဲ့ရတာပါကြားခဲ့ရတဲ့မျက်ရည်တွေဟာမီးတောက်တွေကြားကနေပွဲသိမ်းတေးသံနဲ့အတူပြုံးဝင်လာလိမ့်မယ Mm-hmm.